tu da kin ni ni de myama pi ji ma ti chai re tin le ta mo ta si du ba na tin le tao zai ma kwe kwa tu a lo ne ni zo ma ba မြန်မာနိုင်ငံရဲ့ပထမဆုံး music freedom day ကို match လ3ရက်နေ့ကကန်တော်တီမီနီဇူးအေရီးယားမှာကျင်းပလိုက်တာပါဒီပွဲကိုတော့ standing table မြန်မာနဲ့အတူ akia women မြန်မာ crowd ဥယင်ကဘာ free music တို့ကပူးပေါင်းကျင်းပတာဖြစ်ပြီးအမျိုးသမီးအဆိုရှင်9ယောက်ပါဝင်ဖျော်ဖြေခဲ့ပါတယ် music freedom day ဟာ free music အဖွဲ့ကစတင်ပေါ်ပေါက်ပြီးကမ္ဘာကုလသမဂ္ဂအတိအမှတ်ပြုချက်အရ match လ3ရက်နေ့ကို music freedom day ဖြစ်သတ်မှတ်ခဲ့တာပါနိုင်ငံတကာမှာတော့2013ခုနှစ်ခေတ်ကစတင်ကျင်းပလာခဲ့ပြီးမြန်မာနိုင်ငံမှာတော့ဒီနှစ်မှမှပထမဆုံးကျင်းပလိုက်တာပါဒီနှစ်မှကျင်းပလိုက်တဲ့ Music Freedom Day ဟာအမျိုးသမီးဂီတသမားတွေအတွက်ပိုပြီးရည်ရွယ်ကျင်းပတာပဲဖြစ်ပါတယ်မြန်မာနိုင်ငံအမျိုးသမီးတွေအနေနဲ့များသောအားဖြင့်ကဏ္ဍအသီးသီးမှာအမျိုးသားတွေရဲ့လွှမ်းမိုးခြင်းကိုခံရတဲ့အပေါ်အမျိုးသမီးတွေကိုယ်တိုင်မမမမက်ရည်တည်ရဲလိမ့်မယ်လို့ယုံကြည်ပေးသလိုဒီပွဲပြုလုပ်ကျင်းပတာဟာအမျိုးသမီးတွေရဲ့ကိုယ်ရည်ကိုယ်သွေးကိုပေါ်ပြခွင့်ရှိစေမယ်လို့ဆိုပါတယ်ဟိုဒီဝရအားဖြင့်တော့မြန်မာနိုင်ငံမှာရှိတဲ့မျိုးသမီးတွေကဟိုမျိုးသားတွေလွှမ်းမိုးတာခံရတော့များတယ်။အဲမိသားစုထဲမှာရောအပြင်ပလောကမှာရောဗောနော်သူတို့ရဲ့အယူအဆသူတို့ရဲ့အတွေ့အမြင်ကိုဘေးဖယ်ထားတာခံရတော့များတယ်ဗော။ကျွန်တော်ပြောချင်တာမျိုးသမီးတွေဘက်ကလည်းဗောကိုယုံကြည်စွာနဲ့ဗောသူတို့ကိုယ်တိုင်ကမမမမက်ရက်ပြီးတော့တိုက်ခိုက်ရမယ်လို့ကျွန်တော်ယူဆတယ်။အားလုံးကဝိုင်းပြီးတော့ပံ့ပိုးပေးစီခြင်းတယ်။ဒီတော့မှသူတို့တွေလုံရဲကန်ရဲလာမရှိဘူး။ထွက်ရဲလာသူတို့ရဲ့အခြေချင်းတွေကိုထုတ်ပြရဲလာလိမ့်မယ်ကျွန်တော်ထင်တယ်။Music Freedom Day မှာပါဝင်ပူးပေါင်းတဲ့အခရာဝူးမန်းမြန်မာကိုတည်ထောင်သူဖြစ်တဲ့မတ်ထားထားကတော့အဖက်ဖက်မှာအမျိုးသမီးတွေနှိမ်ချစွာမြင်နေတာဟာအကျန်းဖက်ရဲ့ဇင်းမြစ်ဖြစ်တယ်လို့ဆိုပါတယ်။အမျိုးသမီးတွေဒီနှိမ်ကြလေးမြက်ပတ်သည်ဆိုတာမျိုးသတ်မှတ်ထားတယ်။အဲအမျိုးသမီးတွေလေးစားမှုရောမှာအဲ့ဒီကပဲအနိုင်ထနာတယ်။အကျန်းဖက်တာဖြစ်လာ။ဆိုအမားတို့ဒီအမျိုးသမီးများတွေနှိမ်ချစွာမြင်နေခြင်းကိုကအစိုးရမြတ်သစ္စာကတော့နေရာတိုင်းအခန်းကဏ္ဍတိုင်းမှာပါဝင်နိုင်လို့အမျိုးသမီးတွေရဲ့အခန်းကဏ္ဍကိုလစ်လျူမရှိသင့်ဘူးလို့ဆိုပါတယ်။ခုဆိုလို့ရှိရင်ဒီ music မှာဆိုလို့ရှိရင်လည်းတခြား bank တွေပေါ့နော် music leader အဲ့လို bank leader တွေမှာပေါ့နော်ဟုတ်မင်းကလေးကြီးရှိနေပြီပေါ့အဲ့ဒါမလို့အမျိုးသမီးရဲ့အခန်းကဏ္ဍတွေကိုလစ်လျူရှုထားလို့မရပါဘူးအမျိုးသမီးတွေကိုအထင်သိမ်းလို့မရတော့ဘူးပေါ့နော်ဟုတ်